เออว่าตะเกวาทนาบาลูบ่โอเคตะเกวาทนาบาได้ด้วยกูลุเตะอะลุกูตีจาอายุนไซบิรอเอียาเวลุลุตีจาอายุนไซบิลุผิดลุบ่ครับเนี่ยหอดอะคาเดมีทูจุนซูยอป่ายสั่นแก้มเลยซูยคุณนี่เวยยีคงตานี่บลูผิดมะเลยบลาผิดกုံอยู่นี่มะเลยตีขึ้นมาเอหอไม่ย่าไหนมาอูครับเนี่ยโอเคป่ะโหจนยีคงหมู่เลยไม่ใช่ป่ะอูไม่ย่าป่ะจนดีใจมั้ยล่ะอ้าไปอ่ะป่ะครับโอเคဟုတ်အခုကလည်းဂီတကျဲဝင်နေရလဲအနုပညာရှင်တွေတရုပ်ဆောင်တဲ့ခါမှာတကယ်ပြီးပြင်းတော့လေအဒီဘိုင်းနဲ့ပတ်သက်ပြီးတော့ကိုနေဝေးဆက်ပြီးတော့ဒီလိုတရုပ်ဆောင်မဲ့ဇာကားကာရိုက်တာတွေပရိသတ်တွေမျောလင့်နေလို့ရအောင်မလားရှင်ဟုတ်ကဲ့ဟိုဟာကျွန်တော်ရိုက်ဖို့ကားတွေအများကြီးရှိပါတယ်ကျွန်တော်ကာရိုက်တာမျိုးစုံကိုကျွန်တော်ရိုက်ကြည့်ချင်ပါတယ်ဟုတ်ကဲ့အများကြီးကြိုးစားပါဦးမယ်ခင်ဗျာဟုတ်ကဲ့ပါအလုံးချင်းဆုံးကာရိုက်တာတစ်ခုရှိမယ်ဆိုဘာဖြစ်မလဲအဲ့လိုရလို့တော့မရှိသေးပါဘူးကျွန်တော်လည်းလည်းတဘာဝကြကြနဲ့ပြည်သူတွေရင်ထဲကိုရောက်မဲ့ကာရိုက်တာတွေကိုကျွန်တော်အများကြီးလုပ်ချင်ပါတယ်ဟုတ်ကဲ့အမြဲအားပေးရပြိသက်တွေအတွက်အမှတ်တရစကားလေးပြောပြပါအောင်ရှင်။ဟုတ်ကဲ့ပြိသက်တွေအားလုံးကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ။ကျွန်တော်ရဲ့ဇာရီတာရုပ်ရှင်ကားကိုတကူးတကသွားရောက်ကြည့်ရှုပေးတဲ့အတွက်ကျွန်တော်တဦးတယောက်စီတိုင်းကိုကျွန်တော်အရင်ပဲကျေးဇူးတင်ပါတယ်ခင်ဗျာ။အားလုံးကျန်းမာကြပါစေ၊ချမ်းသာကြပါစေ၊လူဝင်စံတော်တို့ကပြည့်စုံကြပါစေခင်ဗျာ။ဟုတ်ကဲ့။ကဲမီစီစကူရရှာမျှော်နေပါမယ်။အားပေးနေပါမယ်ရှင်။ကျေးဇူးတင်ပါတယ်။